Hello everyone. My name is Yanabar Princess Leva. Hey, Sarah. So, Cheriga Akuga, Kalomu, yeah. City point. City view. City view, Yoshi Nepiba, eh? Dimaso, no, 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 บีบีเปียวอ่ะบีบีเปียอ่ะปะเนาะอกลงที่ป่องเว้นจินอ่ะส่วนตันชินตะยัดพี่รอมาสิ้นลั้นสู่บีบีรอลีกาวลีตันตะเกยโหย่าได้ญูลีဖြစ်ပါတယ်ဆရာတော့အရင်ဟုတ်ကြိုက်တယ်ဒီမျိုးဒီမှာပြလိုက်ပါဒါအားလာတယ်အားလာရရရအောင်လာတယ်ဒါတော့ချဲတို့မြန်မာနိုင်ငံကျဲပေါ့เนาะဒါထပါတယ်မျိုးကြီးရဲ့တမျိုးဖြစ်ပါတယ်ကလောင်းမျိုးဖြစ်ပါတယ်ရှင်အဲပြီးလို့ရှင်ဒီကလောင်းမှာဆိုလို့ရှင်စားတောက်တွေရလဲပေါ့
ဒီကောင်းနေအဲချဲဆိုရင်တော့အရန်ကိုအချင်းများတဲ့အထက်မှာပါတယ်ပေါ့နော်အစားတော့ဒါမှမဒီမှာရောက်တော့အကုန်လုံးစားလို့ရတယ်ပေါ့နော်တကယ်လှပါတယ်ချစ်ပါဒိုးပြီ